ယခုလိုကျမရဲ့နိုင်ငံရေးပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့မူဝါဒသဘောတရားတွေကိုဧပြီလ၁ရက်နေ့မှာကျင်းပမယ်ရပြရွေးကောက်ပွဲမတိုင်မီတင်ပြခြင်းဟာပြည်သူတွေရဲ့အခွင့်အရေးတရားကိုအသိအမှတ်ပြုလိုက်ခြင်းဖြစ်ပါတယ်။မဲဆန္ဒရှင်များသာမကနိုင်ငံသူနိုင်ငံသားအားလုံးအနေနဲ့မိမိတို့ကိုကိုစားပြုလိုကြတဲ့ပါတီအဖွဲ့အစည်းပုဂ္ဂိုလ်တွေကိုလေ့လာသုံးသပ်ပြီးဘယ်အဖွဲ့အစည်းဘယ်ပုဂ္ဂိုလ်ကိုထောက်ခံရွေးချယ်မယ်ဆိုတာဆုံးဖြတ်ပိုင်ခွင့်ရှိပါတယ်။ဒီမိုကရေစီအခြေခံမူအရပြည်သူတွေရဲ့ဆုံးဖြတ်ချက်ကိုလက်ခံမှာဖြစ်တဲ့ကျမတို့ပါတီရဲ့နိုင်ငံနဲ့ပြည်သူတွေအတွက်ထားတဲ့ရည်မှန်းချက်တွေကိုအနည်း20ကျော်ဂင်ဆွဲခဲ့တဲ့မူတွေနဲ့တွဲပြီးရှင်းပြခြင်းပါတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ်ရဲ့အဓိကရည်ရွယ်ချက်တွေအနေနဲ့ထိတ်တန့်တင်ထားတဲ့ကိစ္စ300ကတော့တရားဥပဒေစိုးမိုးရေး၊ပြည်တွင်းငြိမ်းချမ်းရေးနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးတို့ဖြစ်ပါတယ်။တရားစီရင်စနစ်ကိုအစိုးရရန်တရားအောင်တည်သွင်းခဲ့ပြီးမီဒီယာတွေကိုအစိုးရပိုင်းအဖြစ်ပြောင်းတာချုပ်ကင်လာခြင်းတင်းကျပ်တဲ့မီဒီယာနဲ့စင်ဆာစည်းကမ်းဥပဒေတွေပြဋ္ဌာန်းပြီးပြည်သူတွေရဲ့လွတ်လပ်စွာပြောပိုင်ခွင့်ရေးပိုင်ခွင့်ကြားပိုင်ခွင့်စံထဖော်ထုတ်ပိုင်ခွင့်တွေကိုရုပ်သိမ်းပစ်ခဲ့ခြင်းစတဲ့နီလန်းစုံနဲ့တရားဥပဒေစိုးမိုးမှုကိုခြေဖြတ်ပစ်ခဲ့တာပြည်သူလူထုဘဝမှာအကြောက်တရားကသာလွှမ်းမိုးခဲ့ပါတော့တယ်ပြည်သူလူထုဘဝအကြောက်တရားကလွတ်မြောက်ပြီးလူအခွင့်အရေးမရသေးတဲ့အထီတော်ဒီမိုကရေစီစနစ်ထွန်းအားခိုင်မြဲနိုင်မှာမဟုတ်ပါဘူးဥပဒေစိုးမိုးမှုရှိမှသာပြည်သူတွေဟာဥပဒေရဲ့အကာအကွယ်ကိုအမှန်တကယ်ရနိုင်ပြီးလွတ်လပ်မှုရဲ့အရသာကိုအမှန်တကယ်ခံစားနိုင်ကြမှာဖြစ်ပါတယ်။ဥပဒေစိုးမိုးရေးရှိခြင်းသည်တာမန်လူများနိုင်ငံတော်ဝန်ထမ်းများနဲ့နိုင်ငံရေးသမားအားလုံးတို့မိမိတို့ရသင့်ရတတ်တဲ့အကာအကွယ်အဆောင်လျှောက်ပေးမှာဖြစ်ပါတယ်။အာဏာရှိတဲ့ပုဂ္ဂိုလ်အဖွဲ့အစည်းအကြီးအကဲတွေကတစ်ချက်လွတ်အမိန့်နဲ့ဘယ်သူ့ကိုမှအရေးယူအနိုင်ကျင့်နိုင်မှာမဟုတ်ပါ။ဒါမှဒီမိုကရေစီလက်ခံမှာထွန်းကားတယ်လို့ဆိုနိုင်ပါမယ်။ဥပဒေစိုးမိုးရေးအတွက်ကျမတို့ဘယ်လိုလုပ်ကြမလဲပြည်သူတွေကိုဖိနှိပ်ထားတဲ့ခင်းနဲ့မလျော်ညီတော့တဲ့ဥပဒေအချို့ကိုမဆိုင်မတွာဖျက်သိမ်းပြကြရပါမယ်ပြည်သူတွေကိုအကာအကွယ်ပေးတဲ့ဥပဒေတွေကိုပြဋ္ဌာန်းရွေးဆွဲကြရပါမယ်တရားစီရင်ရေးစနစ်ကိုလွတ်လပ်အောင်ထားပြီးတမာတမတ်ဖြစ်အောင်ပြုပြင်ရပါမယ်စာနယ်ဇင်းလွတ်လပ်ခွင့်အပြည့်အဝပေးရပါမယ်ပြည်သူလူထုကိုကူညီပေးမယ်ဥပဒေအထောက်အကူပြုကွန်ရက်တွေတိုးချဲ့ရပါမယ်တရားစီရင်ရေးမန်တိုင်ဟာဒီမိုကရေစီသဘောထားနဲ့ကိုက်ညီတဲ့ဥပဒေပြုမှန်တိုင်းအုတ်ချုပ်ရေးမှန်တိုင်းတို့နဲ့လွတ်လပ်စွာယက်တည်နေစေရပါမယ်။တရားစီရင်ရေးမှန်တိုင်းဟာအုတ်ချုပ်ရေးမှန်တိုင်းရဲ့အပေါ်မှာအမြဲရှိနေမှာဖြစ်ပြီးဥပဒေနဲ့ညီဆွန်းတဲ့အုတ်ချုပ်သူလူပုဂ္ဂိုလ်အဖွဲ့အစည်းမှန်သမျှကိုတရားစီရင်ပိုင်ခွင့်ရှိစေရပါမယ်။ဥပဒေအရပြည့်မှုထင်ရှားပြီးစီရင်ခြင်းမရှိသေးရင်ဘယ်သူ့ကိုမဆိုအပြစ်ကင်းတယ်လို့မှတ်ယူရမှာပဲဖြစ်ပါတယ်။လွတ်လပ်ရေးနဲ့ဖွားဘက်တော်ဖြစ်ပါလာတဲ့ပြည်တွင်းစစ်ဟာကျမတို့နိုင်ငံမှာဒီနေ့အထိလောင်မြိုက်နေစေဖြစ်နေပါတယ်။1948ခုတွင်မှာအမျိုးသားကောင်းဆောင်ကြီးများရုတ်တရက်လုတ်ကြံခံရပြီးကတည်းကစတင်ခဲ့တဲ့တိုင်းရင်းသားမျိုးနွယ်များအကြားတန်တရားပွားခြင်းနိုင်ငံရေးအယူဆမတူသူများအကြားသဘောထားကွဲပြားခြင်းစတာတွေကိုစပွဲဝိုင်းမှာတွေ့ဆုံညှိနှိုင်းဖြည့်ရှင်းမှုမပြုနိုင်ကြသေးဘဲလက်နက်အားကိုအင်အားသုံးဖြည့်ရှင်းဖို့ကြိုးစားနေကြခြင်းဟာခဏအထိပဲဖြစ်ပါတယ်။ဒါအပြင်ဥပဒေစိုးမိုးမှုမရှိတာကလည်းပြည်တွင်းစစ်မီးကိုအရှိန်မြင့်စေခဲ့ပါတယ်။တိုင်းရင်းသားတွေရဲ့လုံခြုံမှုနဲ့အခွင့်အရေးတွေကိုအကာအကွယ်မပေးနိုင်ခဲ့ဘဲပြည်တွင်းစစ်ရဲ့ဆိုးကျိုးတစ်ခုအဖြစ်စစ်အာဏာရှင်စနစ်ကိုသာပေါ်ပေါက်စေခဲ့ပါတယ်။ပြည်တွင်းစစ်မီးတောက်ကိုအများဆုံးနှိမ့်တပ်ပြီးငင်းချမ်းအောင်လုပ်နိုင်မှသာနိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်တည်ဆောက်နိုင်မှာဖြစ်ပါတယ်။ပြည်တွင်းစစ်ရာဆိုင်ပြီးငင်းချမ်းစေရေးအတွက်အဆင့်30ဆောင်ရွက်ပါမယ်။ပထမအဆင့်အနေနဲ့ကတနင်္ဂနွေအတိုင်းတာနဲ့အပြစ်ခရဆဲရပါမယ်။ဒုတိယအဆင့်အနေနဲ့နိုင်ငံရေးအရာဆွေးနွေးပွဲတွေကျင်းပပြီးညှိနှိုင်းအပြေရှားကြရပါမယ်။တတိယအဆင့်အနေနဲ့တိုင်းရင်းသားတွေလူလာနေတဲ့အတိုင်းပင်လုံရဲ့အခြေခံမူဖြစ်တဲ့ဒန်းတူညီမျှမှုကိုပိုင်အုပ်ချုပ်ရေးပြဋ္ဌာန်းခွင့်ဖွဲ့စည်းပုံအခြေခံဥပဒေအရလွတ်လပ်စွာဆုံးဖြတ်နိုင်ခွင့်စတာတွေကိုအခြေခံတဲ့ပြည်ထောင်စုနိုင်ငံစစ်စစ်တည်ထောင်နိုင်ဖို့ဘုံဥတီချက်ထားပြီးကြိုးပမ်းရပါမယ်။ကျမတို့တိုင်းရင်းသားညီကိုမောင်နှမတွေဟာခွဲထွက်ရေးကိုလုံးဝမလိုလားပဲစစ်မှန်တဲ့ဒီမိုကရေစီပြည်ထောင်စုကြီးကိုသာလိုလားတယ်လို့ကျမတထစ်ချယုံကြည်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းထွက်ခဲ့ပြီးကတည်းကဒီဥပဒေကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကသဘောမတူတာကြေညာခဲ့ပြီးပြုပြင်ရမယ့်အချက်တွေကိုထောက်ပြခဲ့ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်ပါတီဆွဲအဖွဲ့ဆွဲပုဂ္ဂိုလ်ဆွဲတွေမထားဘဲနိုင်ငံအကျိုးကိုသာရှေ့ရှုတဲ့စိတ်ဓာတ်နဲ့ညညွတ်တဲ့တမတော်အင်အားစုအပါအဝင်လွတ်တော်ကိုယ်စားလှယ်အားလုံးကညှိညှိနှိုင်းနှိုင်းလှုပ်သွားကြရမှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့စစ်တပ်နဲ့နိုင်ငံတကာမှာရှိတဲ့နိုင်ငံအသီးသီးရဲ့စစ်တပ်များဟာနိုင်ငံကာကွယ်ရေးအတွက်အဓိကအင်အားစုဖြစ်တယ်ဆိုတာကိုအငြင်းပွားဖို့မရှိပါဘူး။
မြန်မာနိုင်ငံရဲ့နိုင်ငံရေးအတွေ့အကြုံနဲ့တွေ့ကြုံခဲ့ရတဲ့ဖြစ်စဉ်များအရလက်ရှိမြန်မာနိုင်ငံကိုဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်ကြရမှာတမတော်ဟာမပါမဖြစ်ပါရန်လိုအပ်တယ်လို့ကျွန်မယုံကြည်ပါတယ်။ကျွန်မရဲ့ဖခင်ဗိုလ်ချုပ်အောင်ဆန်းတည်ထောင်ခဲ့တဲ့တမတော်ဟာနိုင်ငံတော်အကျိုးအတွက်ဆောင်ရွက်ဖို့အစဉ်မြဲအစဉ်သင့်ရှိမယ်လို့လည်းကျွန်မယုံကြည်ပါတယ်။
ဖြစ်ပါတယ်လက်ရှိဖွဲ့စည်းပုံအခြေခံဥပဒေဟာဒီမိုကရေစီစံနှုန်းနဲ့မကိုက်ညီတာကိုတွေ့မြင်နေရပါတယ်ထင်ရှားတဲ့ဥပမာတစ်ခုပေးရမယ်ဆိုရင်ပြည်သူတွေကိုပြည်သူကတင်မြှောက်တဲ့ရွေးကောက်ခံကိုယ်စားလှယ်တွေကအုပ်စိုးခြင်းကသာဒီမိုကရေစီရဲ့အနှစ်သာရဖြစ်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေမှာရွေးကောက်ခံမဟုတ်တဲ့လွတ်တော်ကိုယ်စားလှယ်25ရာခိုင်နှုန်းပါဝင်နေတာကိုပြည်သူတွေအသိဖြစ်ပါတယ်ဆိုလိုတာကလက်ရှိလွှတ်တော်အသီးသီးမှာပြည်သူတွေရွေးကောက်ထားခြင်းမဟုတ်တဲ့လွှတ်တော်ကိုယ်စားလှယ်တွေပါဝင်နေတဲ့အတွက်ဒီမိုကရေစီမူများနဲ့အမကိုက်ညီပါဘူးမြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေမှာပြင်ဆင်သင့်တဲ့ပုံမှန်များကိုပြည်သူတွေကိုအသိပေးထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ဟာ1988ခုနှစ်ဒီမိုကရေစီအရေးတော်ပုံကြီးပြီးတဲ့နောက်မြန်မာနိုင်ငံမှာစစ်မှန်တဲ့ဒီမိုကရေစီစနစ်ပေါ်ပေါက်လာရေးအတွက်ကြိုးပမ်းဆောင်ရွက်ခဲ့ရတာနှစ်ပေါင်း20ကျော်အဖိနှိတ်ခံဘဝနဲ့ကြိုးပမ်းရုန်းကန်ခဲ့ရတာကိုပြည်သူတွေအသိဖြစ်ပါတယ်အဖွဲ့ချုပ်ရဲ့တစ္ဆာရှိအဖွဲ့ဝင်တွေအလုပ်ထုတ်ခံရတာရှင်းနေတွေလိုင်စင်ရုပ်သိမ်းခံရတာဆရာဝန်တွေလိုင်စင်ရုပ်သိမ်းခံရတာမတရားဖန်ဆီးခံရပြီးအမြင့်ဆုံးပြစ်ဒဏ်တွေချမှတ်ခံရတာတွေကြောင့်မိမိတို့လူမှုဘဝတွေပျက်စီးမိသားစုစီးပွားရေးတွေပျက်စီးခဲ့ရပါတယ်ဘယ်လိုပဲဖြစ်ဖြစ်အဖွဲ့ချုပ်အဖွဲ့ဝင်တွေဟာမိမိတို့ရဲ့ယုံကြည်ချက်ကိုဆက်လက်ထိန်းသိမ်းပြီးပြည်သူတွေအတွက်အဖွဲ့ချုပ်အတွက်ရည်တည်ခဲ့ကြပါတယ်အဖွဲ့ချုပ်အနေနဲ့နိုင်ငံတကာနဲ့ဆက်ဆံမှုချောမွေ့ပြည့်ပြည့်ပြီးပြည်သူများအတွက်အကျိုးရှိစေမယ့်ဆက်ဆံပေါင်းသင်းမှုကိုတိုးမြှင့်ဆောင်ရွက်ခဲ့ပါတယ်စီးပွားဖွံ့ဖြိုးတိုးတက်ပြီးဒီမိုကရေစီစနစ်ထွန်းကားနေတဲ့နိုင်ငံများနဲ့သာမကအိမ်နီးချင်းနိုင်ငံများနဲ့လည်းမိဝေမပြတ်ဆက်ဆံရေးကိုထူထောင်နိုင်ခဲ့ပါတယ်မိမိနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်နိုင်ငံတကာရဲ့လိုအပ်တဲ့ပံပိုးကူညီမှုများရရှိနိုင်ရေးကိုလည်းဦးစားပေးဆောင်ရွက်သွားမှာဖြစ်ပါတယ်စီးပွားရေးနဲ့ပတ်သက်လို့လွတ်လပ်မှုတည်ငြိမ်မှုနဲ့လူမှုရေးတရားမျှတမှုတို့ဟန်ချက်ညီပြီးဥပဒေစိုးမိုးမှုကိုအခြေခံတဲ့ဈေးကွက်စီးပွားရေးစနစ်ကိုပြောင်းလဲဖို့လိုရပါမယ်ဆင်းရဲနှောင့်ပါမှုပပျောက်ပြီးဒေသအလိုက်လူမျိုးများအကြားလူတဦးချင်းရဲ့လူနေမှုအဆင့်တန်းလူမှုဘဝသိက္ခာမြင့်မားစေဖို့မြန်မာနိုင်ငံအတွင်းမှာနေထိုင်ကြတဲ့လူမျိုးစုအားလုံးဒန်းတူညီမျှအလုတ်လုတ်ကင်နိုင်ခွင့်ရဖို့အတွက်အလုတ်ကင်ဖော်ထုတ်ရေးအလုတ်လက်မဲ့ပြဿနာဖြေရှင်းရေးကိုဥတီဆောင်ရရပါမယ်။စီးပွားရေးမှာနိုင်ငံတော်ရဲ့ရငွေသုံးငွေဘတ်ဂျက်လူငွေပြပြနေတာကိုငွေဆက်ကူအစ်စ်တွေရိုက်ထုတ်ပြီးဖြေရှင်းတာမျိုးမဟုတ်ပဲတခြားနည်းလမ်းတွေနဲ့ဖြေရှင်းရပါမယ်။လက်ရှိငွေရေးကြေးရေးစနစ်ဘဏ်စနစ်မှာအနှောင်ဖွဲ့အဟန့်အတားဖြစ်နေတဲ့အချက်တွေကိုဖယ်ရှားရမှာဖြစ်ပါတယ်။နိုင်ငံပိုင်းနဲ့ပုဂ္ဂလိကစီးပွားရေးလုပ်ငန်းတွေအားလုံးဖွံ့ဖြိုးဖို့နိုင်ငံတကာငွေကြေးရံပုံငွေအဖွဲ့နိုင်ငံတကာဘန်ဒါရေးကော်မရှင်ကမ္ဘာဘဏ်တို့နဲ့ရင်းရင်းနှီးနှီးပူးပေါင်းဆောင်ရွက်သွားဖို့လိုပါတယ်။ NLD ကယခုကစပြီးဒီလိုပူးပေါင်းမှုများကိုစတင်လမ်းစဖော်နေပါတယ်။ပညာရေးပိုင်းမှာလည်းနိုင်ငံသားတိုင်းအရေးတွေအသွေးပြေဝတဲ့ပညာသင်ယူခွင့်ရရှိဖို့မတင်မနေရမူလတန်းပညာရေးကိုကလေးတိုင်းအခမဲ့သင်ယူခွင့်ရရှိဖို့အလဲတန်းအထက်တန်းအဆင့်အဲ့မိုးဝင်းကျောင်းပညာရဆိုင်ရာကျောင်းတွေကိုတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာဖွင့်လွှတ်နိုင်ဖို့တို့ကိုဆောင်ရွက်ရပါမယ်။မြန်မာဘာသာစကားအခက်အခဲရှိတဲ့တိုင်းရင်းသားမျိုးနွယ်တွေရဲ့ကလေးတွေအတွက်အထောက်အကူဖြစ်စေမယ့်ပညာရေးလုပ်ငန်းအစီအစဉ်တွေကိုထည့်သွင်းရေးဆွဲရပါမယ်။ပုံမှန်ကျောင်းပညာသင်ယူရန်အခက်အခဲရှိခဲ့တဲ့အရွယ်ရောက်ပြည်ကလေးများလူငယ်လူရယ်များကျောင်းပြင်မှပညာရေးအတွက်အထူးအစီအစဉ်များဆောင်ရွက်ပေးရပါမယ်။ကျမတို့ပညာရေးအဆင့်တန်းဟာနိုင်ငံတကာအဆင့်တန်းကိုလိုက်မီဖို့အင်တာမှအရေးကြီးပါတယ်။ဒါမှအခုပြောနေကြတဲ့လူစွမ်းအားအရင်းမြစ်အဆင့်အမှန်တွေပေါ်ထွက်လာမှာပဲဖြစ်ပါတယ်။ဆရာဆရာမတွေအရေးချင်းပြေဝဖို့ဟာလည်းအင်တာမှအရေးကြီးပါတယ်။ဒီအတွက်ပြုပြင်ဆောင်ရွက်သွားမှာဖြစ်သလိုသူတို့အရေးချင်းနဲ့ထိုက်တန်တဲ့လစာငွေကြေးရရှိဖို့ကိုလည်းစဉ်းစားပေးရပါမယ်။ပညာရေးပြုပြင်ပြောင်းလဲရမှာလည်းလက်ရှိပညာရေးစနစ်မှာတွေ့ကြုံနေကြရတဲ့အတားအဆီးအဟန့်တားများကိုဖေရှားပြည့်ရမှာဖြစ်ပါတယ်။ကျန်းမာရေးပိုင်းအနေနဲ့နိုင်ငံတော်မှာရေသွေးပြည့်ကျန်းမာရေးစောင့်ရှောက်မှုစနစ်ရှိရပါမယ်။အများပြည်သူအထူးသဖြင့်ချို့တဲ့တဲ့နိုင်ငံသူနိုင်ငံသားတွေအတွက်ကျန်းမာရေးစောင့်ရှောက်မှုရဖို့ကျန်းမာရေးအာမခံစီမံကိန်းတွေကိုတည်ထောင်အားဖြင့်ထူထောင်နိုင်ရန်
นิลามยาชาพุยสังเวตัวอาบามิเสพปัญญาติญญาเยสเนเสพปัญญาเยเสกุรุณีเสวะทุโลเยนิรุโกเขมิโตเตลลาอังโลนักงานดกากะปัญญาเชนรุเสพปัญญาสังยาพุยสิรุเนบุบังสังยาบามิดังดูเลดมามยาหูอุบลีเนอญีเลยาลุกปังกุนเลยาปังสังกุนยาบุอุซาปิสังเวตัวมาพิบีสันสบาปาวินเลยาทรักกุมจิสีมยาเสกุสีวายสเนเนอญี ลุลลาสาสายพิโอเจคเวยองเวกุนยาบุเนตินโตเรซีนหงมยายาบุกูอุซาปิสังเวตัวอาบามิกบาตฟานเลยาทรักกุมจิสีเมียเตเนจิงกูทรีปิวปีนากะกูเชชูเดเลยาทรักกุมซีวายสเนกูทูรังบุลุบาเดตองดูเลดมามยาเยนินนาซงชูมุมยากูยาบังกุนเมียปยัตนาอะเยกิสะยามยากูตองดูเลดมาอะโจอั่วลุลลาสาสังเวตไนบุญิญญุตอตองดูเลดมาอะพเวซีเมีย ဖွဲ့စည်းခွင့်ပေးသွားပါမယ်။လုသမားများရဲ့ရပိုင်ခွင့်များအပြည့်အဝရရှိရေးအတွက်လုသမားဖွဲ့စည်းများဖွဲ့စည်းနိုင်ရေးလုသမားခွင့်ရေးကိုဥပဒေနဲ့အညီအကာအကွယ်ရရှိနိုင်ရေးတို့ကိုဆောင်ရွက်သွားပါမယ်။လုသမားတိုင်းတရားမျှတမှုတန်းတူညီမျှမှုအခွင့်အရေးရရှိမှုလုပ်ပျော်သောအလုပ်ခွင့်အခြေအနေတူညီသောအလုပ်အတွက်တူညီသောအခကျင်းကိုရရှိခွင့်လုခလာစာရရှိခွင့်အလုပ်လက်မဲ့ဖြစ်ခြင်းမှာအကာအကွယ်ရရှိခွင့
ILO ရဲ့ ပြဋ္ဌာန်းချက်များနဲ့ ညီညွတ်စေရန် အတတ်နိုင်ဆုံး ဆောင်ရွက်သွားရပါမယ်။ လူငယ်တွေဟာ ဘယ်နိုင်ငံမှာပဲဖြစ်ဖြစ် တိုင်းပြည်ရဲ့ အဖိုးတန်ဆုံးအင်အားတွေဖြစ်လို့ လူငယ်တွေအတွက် ပညာသင်ကြားရေး အဆင့်တန်းမြင့်စေဖို့ ပွင့်လင်းလွယ်ကူစေဖို့နဲ့ ပညာအဆင့်တန်းနဲ့ ကိုက်ညီတဲ့ လုပ်ငန်းတွေမှာ အလုပ်ကံရရှိစေဖို့ အားပေးဆောင်ရွက်သွားမှာဖြစ်ပါတယ်။ အလုပ်ကံတင်များဖန်တီးပေးရင်းနဲ့ လူငယ်တွေရဲ့ အလုပ်လက်မဲ့ ပြဿနာကို ဖြေရှင်းဆောင်ရွက်ပေးရပါမယ်။ နိုင်ငံရဲ့အနာဂတ်ဖြစ်ပြီး လူဆွမ်းအားအရင်းအမြစ်ဖြစ်တဲ့ လူငယ်တွေရဲ့စွမ်းရည်တွေကို ဖော်ထုတ်ပြီး နိုင်ငံတည်ဆောက်ရေးမှာ ခိုင်မာတဲ့စွမ်းအားစုအဖြစ် အသုံးပြုသွားပါမယ်။ ကျောင်းသားများကိုယ်တိုင် ဖွဲ့စည်းတဲ့ လွတ်လပ်တဲ့ကျောင်းသားသမဂ္ဂများကို လည်း ဥပဒေနဲ့အညီ ခွင့်ပြုသွားရပါမယ်။ နိုင်ငံရဲ့ 50 ရာခိုင် နှုန်းက အင်အားဖြစ်တဲ့ အမျိုးသမီးများရဲ့ အခွင့်အရေးများ ကာကွယ်ရေး လူမှုရေးစီးပွားရေး နိုင်ငံရေးတွင် အမျိုးသမီးများရဲ့ အခန်းကဏ္ဍကို တိုးချဲ့ရေးတို့ကို လည်း အလေးပေးဆောင်ရွက်ရမှာဖြစ်ပါတယ်။ အခုကျမတင်ပြသွားခဲ့တဲ့ မူဝါဒသဘောတရားတွေ အများအပြားကို ကျမရဲ့စီယုံရေး ခရီးလမ်းစဉ်တွေ တစ်လျှောက်မှာ ပြောပြဖြစ်ပါတယ်။ ဒါတွေကနားထောင်လို့တော့ ကောင်းပါရဲ့ တကယ်ပဲအကောင့်ထဲ ပေါ်နိုင်ပါမလား လို့ ပြည်သူများကတွေးနေကြမယ်ထင်ပါတယ်။ လွယ်လွယ်နဲ့တော့ ကျမတို့လူလားတောင်းတနေတဲ့ ပြည်ထောင်စုကြီးထူထောင်ဖို့မဖြစ်နိုင်ပါဘူး။ ကျမတို့အားလုံးညီညီညွတ်ညွတ်နဲ့ ဆန္ဒဝိရိယစိတ်ဓာတ်ပညာဆိုတဲ့အောင်မြင်ခြင်းတရား 4ပါးကို စုပ်ကိုင်ပြီးကြိုးစားသွားကြရင်တော့ဖြစ်နိုင်မယ်လို့ကျမယုံကြည်ပါတယ်။ မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာခက်ခဲတဲ့အလုပ်တာဝန်တွေကိုဇွဲလုံးလနဲ့လွတ်ခဲ့ရတဲ့အတွေ့အကြုံတွေဆယ်စုနှစ်နဲ့ချီပြီးရှိခဲ့လာခဲ့ပါတယ်။နိုင်ငံအတွက်နောက်တစ်ဆင့်တိုးပြီးခက်ခဲတဲ့အလုပ်တွေအောင်မြင်စွာထမ်းဆောင်ပေးနိုင်ဖို့တာဝန်ပေးတဲ့အနေနဲ့ကျမတို့ရဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်များကိုထောက်ခံရွေးချယ်ကြဖို့မေတ္တာရပ်ခံပါတယ်။ကျမ
사단 내 빠바래. 묘다 디모그리시 퍼주고 비둘이 매비자봐. 예수 때 말이야.